ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်ရှင်။ American သမ္မတဂျိုးဘိုင်ဒန်ရဲ့နိုင်ငံခြားရေးမူဝါဒအပေါ်မှာဖိအားတွေတိုးလာတာကြောင့် American နိုင်ငံခြားရေးဝန်ကြီး Anthony Blinken ဟာဒီပေါ်မှာခုခံကာကွယ်နေရပါတယ်။American နဲ့ဇက်ကဟေတီရွှေ့ပြောင်းအခြေချရရဲ့အရေးအာဖဂန်က American တပ်တွေရုတ်သိမ်းတာနဲ့ Australia နဲ့ချုပ်ဆိုတဲ့ Nuclear ရင်ကုန်သင်္ဘောအရေးဒါရီကိုရင်ဆိုင်နေရပါတယ်။ VOA သတင်းတောက် Cindy Saint သတင်းပေးပို့ထားတာကိုကိုငင်းညာကပြောပြပေးပါရှင်။ပြီးခဲ့တဲ့အပတ်တွင်ကုလသမဂ္ဂအထွေထွေညီလာခံမှာ American သမ္မတ Joe Biden ကကမ္ဘာကြီးဟာအပြောင်းလဲနေရကိုရောက်နေပြီလို့မိန့်ခွန်းပြောခဲ့ပါတယ်။အဆက်မပြတ်စစ်ပွဲတွေတိုက်တဲ့ခေတ်ကနေအဆက်မပြတ်တန်တမန်ဆက်ဆံရေးခေတ်ကိုရောက်ပြီလို့ကတိပြုခဲ့ပြီးတော့အမေရိကန်အနေနဲ့နိုင်ငံဆောင်အဖွဲ့အစည်းဖြစ်တဲ့ကုလသမဂ္ဂကိုအလေးနက်ထားတယ်လို့ပြောပါတယ်။ဒါပေမဲ့လည်းလက်တလော့အာဖဂန်ကနေအမေရိကန်အလောတကြီးထွက်ခွာခဲ့ရပြီးအမေရိကန်ကိုကူညီခဲ့တဲ့မရေတွက်နိုင်တဲ့အာဖဂန်တွေကိုထားခဲ့ရတာဟာဒီသတင်းပတ်တွေအတွင်းသမ္မတဘိုင်ဒန်အစိုးရကြုံခဲ့ရတဲ့နိုင်ငံသားရေးမူဝါဒစိန်ခေါ်မှုတွေတဲကတစ်ခုဖြစ်ပါတယ်။ကုလသမဂ္ဂမှာလည်းဘိုင်ဒန်ရဲ့နိုင်ငံသားရေးမူဝါဒစိန်ခေါ်မှုတွေအပေါ်ပြင်းပြင်းထန်ထန်မေးခွန်းထုတ်တာကိုနိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်တယောက်ကြုံခဲ့ရပါတယ်။ဘိုင်ဒန်ရဲ့နိုင်ငံသားရေးရည်မှန်းချက်အပေါ်ကျေးဇူးတင်တဲ့အကြောင်းသူနဲ့ကုလသမဂ္ဂမှာတွေ့တဲ့လူတိုင်းကပြောတယ်လို့ဘလင်ကင်ကပြောပါတယ်။ The United States that is determined. အမေရိကန်ပြည်ထောင်စုကတခြားနိုင်ငံတွေနဲ့အနီးကပ်လှုပ်လှုပ်ဖို့တန်ထိတ်တန်ကြာထားပါတယ်။ကျွန်တော်တို့ပြည်သူတွေရင်ဆိုင်နေရတဲ့ပြဿနာကြီးတွေစိန်ခေါ်မှုကြီးတွေဖြစ်တဲ့ကိုဗစ်ကနေရာသီဥတုပြောင်းလဲမှုနဲ့ဤပညာသည်ရဲ့တရားမှုတွေဟာတယောက်တည်းတနိုင်ငံတည်းကရင်ဆိုင်ဖြည့်ရှင်းလို့ရတာမဟုတ်ဘူးလို့နားလည်ထားပါတယ်။ဒါပေမဲ့လည်းဘိုင်ဒန်အစိုးရအနေနဲ့ပြင်သစ်ကိုဒေါသထွက်စေခဲ့တာလို့နိုင်ငံသားရေးမူဝါဒပြဿနာတချို့ရှိခဲ့တာကိုတော့ကျွမ်းကျင်သူအများစုကသဘောတူပါတယ်။ Center for American Progress အဖွဲ့ကလေ့လာသူBrian Cutless ကcertainly the center of gravity for this new administration's focus has been at home. ဒီကြော်ကတော့ဒီအစိုးရအယုံစိုက်တာကပြည်တွင်းရေးပါ။ကက်ယောဂါကာကွယ်ဇီးရီနဲ့စစ်ပွဲရေးကိစ္စကိုဖြည့်ရှင်းဖို့ပါ။သမရရဲ့ကိုပိုင်ခြင်းတွေဟာကုလသမဂ္ဂမှာမေကွန်းပြောနေပြီမဲ့လေဒီတစ်ပတ်အတွင်းမှာအချင်းတော်များများမှာလွှတ်တော်နဲ့တိုင်ပင်ပြီးတော့အခြေခံအဆောက်အုံကိစ္စလူမှုဖိုလ်လုံရေးကိစ္စတွေကိုသူ့ဘက်ပါအောင်လို့ဆွေးနွေးဖို့ရှိပါတယ်။ပြည်တွင်းရေးပြဿနာတွေကိုအယုံစိုက်အားထည့်ထားရတာကြောင့်တခါတလေမှာနိုင်ငံသားရေးမူဝါဒဖော်ဆောင်ရမှာထိခိုက်စေတယ်လို့ Carnegie Endowment for International Peace က Aaron David Miller လို့ကျွမ်းကျင်သူတွေကပြောပါတယ်။ It distracts him. It makes him stubborn. ပထမအဦးဆုံးကသူ့ကိုအာရုံများစေတာပါ။နောက်ပြီးခေါင်းမာစေပါတယ်။ပြည်တွင်းမှာပြောင်းလဲမှုအများကြီးလုံနိုင်တဲ့သမရဖြစ်ချင်တာကြောင့်သူလှုပ်ချင်တာကိုပဲအာရုံစိုက်နေတာပါလို့ပြောသွားတာပါ။နိုင်ငံသားရေးဌာနကရေရှည်ပြဿနာတချို့ကြောင့်လည်းပါလိမ့်မယ်လို့ကျွမ်းကျင်သူ Brian Cutless ကပြောပါတယ် I do think that there's just some institutional decay inside of especially the civilian side of the American သမ္မတရေးအနေနဲ့နိုင်ငံရေးဌာနရဲ့ရက်သားပဲအချမ်းမှာအဖွဲ့အစည်းလိုက်ဆွေးမြင့်နေတာတွေရှိတယ်လို့ကျွန်တော်ထင်ပါတယ်ဒါကလည်း Trump အစိုးရဒါမှမဟုတ် Biden အစိုးရနဲ့မဆိုင်တယ်လို့အသက်ဆန်းလည်းမဟုတ်ပါဘူးဒါကလည်း 9/11 ပြည်ကလေးက Pentagon ရဲ့ထောက်လိုင်းအဖွဲ့အစည်းတွေရဲ့လွှမ်းမိုးမှုခံရတဲ့အဖွဲ့အစည်းတွေမှာဖြစ်နေတဲ့ရေရှည်ပြဿနာပါအမေရိကန်လွှတ်တော်လဲအပြစ်မကင်းဘူးလို့အတလန်တိတ်ကောင်စီကခရစ်စတိုဖာကယ်လူဘားက VOA ကိုပြောပါတယ် In the State Department within the Defense Department နိုင်ငံရေးဌာနနဲ့ကာကွယ်ရေးဌာနအတွင်းမှာကို Trump လက်ထက်ကလည်ယူရှုထားတာတွေကနေပြန်လည်ပြင်ဆင်နေရပါတယ်နောက်ပြီးဘလို့အကြောင်းကြောင့်တွေပဲဖြစ်ဖြစ်အကြီးအကဲရာထူးတွေကိုခန့်ထားရမှာလဲကြန့်ကြာမှုတွေရှိနေပါတယ်အစိုးရကလူနာမဲစည်ရင်တင်သွင်းရမှာနေတယ်လို့တွတ်တော်ကလည်းအတိပြုဖို့အရန်နှေးနေပါတယ်အတ္တလန်တိတ်လောကျော်ရေးဆိုင်ရာနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့မှာနေတိုးအဖွဲ့ဆိုင်ရာတန်အမှတ်တောင်မရှိသေးပါဘူးအချိန်ယူရမယ်ဆိုပေမဲ့လည်းအမေရိကန်ပြင်သစ်ဆက်ဆံရေးပြန်ကောင်းမွန်ဖို့စ조사လှုပ်ဆောင်သွားမယ်လို့ Paris မှာကြီးပင်းခဲ့တဲ့နိုင်ငံသားရေးဝန်ကြီးဘလင်ကန်ကကတိပြုထားပါတယ်ခင်ဗျာ